အားလုံးပဲမင်္ဂလာပါညမြ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်းလေးရဲ့ lesson 11ပဲဖြစ်ပါတယ်ဆိုတော့ပုံစံနံပါတ်1ရဲ့နံပါတ်စာခွဲကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်စာခွဲမှာဆိုရင် x power 4 minus a power 4 plus 4a square b square minus 4b power 4လို့ပေးထားပါတယ်ပေးထားသောကိန်းနှန်းကိုစာခွဲကိန်းခွဲခိုင်းတာပဲဖြစ်ပါတယ်ရှေ့ကိန်းဒီ x power 4ပါနောက်ကိန်းနှန်းဒီနှစ်ထပ်ကိန်းဖြန့်ခြင်းပဲဖြစ်ပါတယ်ထို့အကြောင်း minus ကိုပုံထုတ်ပါမယ် minus into ပါ a power 4ပါ minus ပုံထုတ်ရင် minus 4a square b square ပါလက္ခဏာက plus ပါ 4b power 4ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပါမယ်x power 4ကိုနှစ်ထပ်ကိန်းပြောင်းပါမယ် a square the whole square ပါလက္ခဏာက minus ပါ a power 4ကိုလည်းဆရာတို့နှစ်ထပ်ကိန်းပြောင်းပါမယ် a square the whole square ပါလက္ခဏာက minus ပါရှင်းနောက်မြောက်ချင်းနှစ်ဆဖြစ်သည့်အတွက် 2 into ပါရှေ့ကိန်းဒီ a square ပါနောက်ကိန်းဒီ 2b square ပဲဖြစ်ပါတယ်လက္ခဏာက plus ပါ 4b power 4ကိုနှစ်ထပ်ကိန်းပြောင်းပါမယ် 2b square the whole square ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ရှေ့ကိန်းဒီa square the whole square လက္ခဏာက minus ပါရှေ့ကိန်းနှစ်ထပ်ရှင်းနောက်မြောက်ချင်းရဲ့နှစ်ဆနောက်ကိန်းနှစ်ထပ်ဖြစ်သွားရင် perfect square ပြောင်းပါမယ်ရှေ့ကိန်းဒီ a square ပါဒုတိယလက္ခဏာဒီ minus ပါနောက်ကိန်းဒီ 2b square ပါ perfect square ဖြစ်သည့်အတွက် the whole square ပဲဖြစ်ပါတယ်နှစ်ထပ်ကိန်းနှလုံးခြားနာခြင်းဆိုရင်အပေါင်းတစ်ကွင်းနှုတ်တစ်ကွင်းမှာအပေါင်းတစ်ကွင်းရေးပါမယ် a square plus a square minus 2b square ပဲဖြစ်ပါတယ်အနှုတ်တစ်ကွင်းရေးပါမယ်ရှေ့ကိန်းဒီ a square ပါအနှုတ်တစ်ကွင်းမလို့ minus ပါ minus နဲ့မြောက်ပါမယ် minus a square plus 2b square ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ